တို့อ่ะဒါအက်တီဗီတီအနေနဲ့လုပ်ပြင်မဲ့လေဒါတနည်းတစ်ခုံနဲ့စန့်ကျင်နေဆိုတာပြတာမတော်ရလေဟိုအပြော်လာပြီးတော့လေတဏ္ဍာလူပွဲတော့ဆိုလာလောက်တာမဟုတ်ဘူးဒီလိုမျိုးအပြင်လမ်းပေါ်မှာစစ်အာဏာရှင်ကိုစန့်ကျင်နေတဲ့လူငယ်တွေကို supporting ပေးတာ motivation ဖြစ်အောင်အဲ့လိုမရှိကြအောင်ကျွန်တော်တို့ရိုးရာအနေနဲ့ကျွန်တော်တို့ရိုးသားပြုခြင်းဆိုတာရင်းချမ်းစွာနဲ့ကျွန်တော်တို့ဒီတရကားကိုပေါ်ထုတ်ဒီတရကားကိုပေါ်ထုတ်ပြီးတော့ကျွန်တော်တို့စာသားထုတ်ပေါ်နေတာချင်းဖြစ်တယ်။ကျွန်တော်ကောက်ပုံမှာရှိတဲ့ဒီ၃ချောင်းအာနာရှင်အချဆုံးရမယ်ဆိုတဲ့လက္ခဏာပဲဖြစ်ပါတယ်။ဘာကြောင့်ဒီကညာတော့ပြစီဒီယံကိုပို့ပြီးတော့ရေးကြတယ်ဒါစီဒီယံမှာဒီဒေါ်လာရေးအတွက်အဓိကတော့ချက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့စီဒီယံကိုကျွန်တော်တို့ဦးစားပေးပြီးတော့ရေးရချင်းဖြစ်ပါတယ်။